အားလုံးပဲမင်္ဂလာပါ Gambia Studio မြန်မာကနေကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာတော့ကိုကင်မရာနဲ့တော့၎င်းဖုန်းနဲ့တော့၎င်းရိုက်ကူးထားတဲ့ဗီဒီယို clip တွေကိုဒါ Premiere Pro software ထဲမှာ edit လုပ်တဲ့နေရာမှာပေါ့နော်အဲပါဝင်နေတဲ့ရိုက်ကူးတော့ပါဝင်နေတဲ့အသံတွေကိုဖြတ်ပြီးတော့သူနဲ့ live ဖတ်မဲ့ music တို့မဟုတ်တခြင်းပေါ့နော်အဲ့လိုမျိုးထည့်သွင်းတဲ့နည်းလေးတွေကိုလုပ်ပြပေးသွားမှာဖြစ်ပါတယ်အဲ့လိုလုပ်ဖို့ဆိုရင်တော့ဘာလို့သိဖို့လိုအပ်လဲဆိုတော့ audio နဲ့ video link and unlink လုပ်တဲ့နည်းလေးတွေကိုသိဖို့လိုအပ်ပါတယ်အဲ့လိုလုပ်တဲ့နည်းလမ်းလေးတွေကိုရှင်းပြဖို့အတွက်ကိုကျွန်တော်နဲ့အတူ Adobe Premiere software တွေကိုသွားပြီးလေ့လာကြည့်အောင်အခုဒီမှာမြင်နေရတာရှေ့က trim and cut ဆိုတဲ့ဗီဒီယိုမှာလုပ်ပြခဲ့တဲ့ edit project လေးတစ်ခုဖြစ်ပါတယ်ဒါကလေးတွေတိုင်းလေ့ကျင့်နေတဲ့ဟာကိုကျွန်တော် trim and cut နဲ့အခြေခံ edit လေးတစ်ခုပြုလုပ်ခဲ့တဲ့ sequence project ဖြစ်ပါတယ်ဒီ timeline မှာမြင်နေရတာပါเนาะဒီခုအဲ့ဒါလေးကိုကျွန်တော်ကြည့်လိုက်မယ်ဆိုရင် okay အဲ့ဆက်ထားတဲ့ဟာဖြစ်ပါတယ်အဲ့ဒီမှာကြည့်လိုက်မယ်ဆိုရင်သူကဘာလဲဆိုတော့ရိုက်ထားတဲ့ဗီဒီယိုထဲမှာပေါ့နော်သူက original အတန်တွေပါတယ်ပေါ့နော်နောက်ကနေလိုက်ပြောထားတယ် original အတန်တွေပါတယ်ဟောတကယ်လို့အဲ့အတန်တွေကိုမလိုချင်ဘူးကိုယ့်အကူဒါ music ကလေးတစ်ခုထည့်ခြင်းတယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတာကိုအခုလုပ်ပြပေးသွားမှာဖြစ်ပါတယ် okay အဲ့ဆိုရင်သူ့ရဲ့မူရင်းဗီဒီယိုမှာပါတဲ့ original ဗီဒီယိုမှာပါတဲ့အတန်တွေကိုဖျောက်ပြီးတော့ကိုကြိုက်တဲ့ music background music တစ်ခုထည့်ဖို့အတွက်ရင်ဆုံးဒါ background music တစ်ခုကိုသွားရွေးမယ်ပေါ့နော်အဲ့ဒါဆိုဒီမှာဒီ file action တို့ copyright ဆိုတဲ့ music လေးကိုကျွန်တော်ရွေးလိုက်မယ်ဒါဆို project ထဲကိုရောက်လာပြီပေါ့နော်။အဲ့အဲ့ဆိုရင်တော့ဒီမှာကြည့်လိုက်မယ်ဆိုရင်တော့ဒီ music ကလေးကိုဘယ်မှာထည့်မလဲဆိုတော့ဒါဒီမှာဆိုရင်အပေါ်မှာ video track တွေဖြစ်ပြီးတော့ဒီအောက်မှာရှိတဲ့ track တွေက audio track တွေဆိုတော့ပြောခဲ့ပြီเนาะအဲ့တော့ဒီ audio music ကလေးကိုတော့ audio 1မှာဥတဲ့ original အတန်ရှိနေတယ် audio 2တဲ့ကိုတော့ထည့်လိုက်မယ်ပေါ့နော်။အဲ့ဆိုရင်တော့ video audio 2မှာနောက်ထပ်အတန်ဝင်သွားပြီအဲဆို audio 2 A2 လို့ခေါ်တဲ့ audio 2မှာကကိုအသစ်ထည့်လိုက်တဲ့ background music ကဝင်သွားပြီအဲဆိုရင်ကြည့်ကြည့်အောင်ဘာဖြစ်သေးလဲဆိုတော့အတန်ကတော့ပေါ်လာပြီသို့တော်လည်းသူ့ရဲ့ original video မှာရှိတဲ့ဒီအတန်တွေကပါနေသေးတယ်ပေါ့နော်ဒါဘေးအတန်တွေလို့ခေါ်တယ်အဲ့ဒါတွေကိုဖြတ်မယ်ဆိုရင်ဘယ်လိုဖြတ်ရမလဲဆိုတော့ကျွန်တော်ဆက်လက်မှတ်ပြီးဖြတ်ကြည့်အောင်ဒီတိုင်းဆက်လက်မှတ်မယ်ဆိုရင်တော့မရပါဘူးဘာကြောင့်လဲဆိုတော့ video နဲ့ audio တတွဲတည်းဖြစ်နေတယ်ပေါ့နော်တတွဲတည်းဖြစ်နေလို့အတွက်ကြောင့်မလို့မရဘူးအဲ့တော့ဘာလို့ကမလဲသူတို့နှစ်ခုတွဲနေတာကိုဖြုတ်ပြရမယ်ပေါ့နော်အဲ့ဒါကိုဘာလုပ်တယ်လို့ခေါ်လဲဆိုတော့ unlink လုပ်တယ်လို့ခေါ်ပါတယ်အဲ့ဒါ unlink လုပ်မယ်ဆိုရင်တွဲဆက်နေတဲ့ audio နဲ့ video ရဲ့တွဲဆက်မှုကိုဖြတ်တောက်ပြမယ်ဖြုတ်ပြမယ်ဆိုရင်သူအရင်ဆုံးဆက်လက်မှတ်လိုက်မယ်ဆက်လက်မှတ်ပြီးရင် right click ကနေမှတစ်ဆင့် unlink ဆိုတာလေးကိုသွားရွေးလိုက်မယ်ဟောဒါဆိုရင်အခုက selection ကခုနလိုနှစ်ခုတွဲမဟုတ်တော့ဘဲနဲ့ video တစ်ခုတည်းကိုပဲဆက်လက်မှတ်ပေးတာကိုတွေ့ရလိမ့်မယ်တကယ်လို့ကိုကအခုချိန်မှာခုနလို audio ဖြစ်တဲ့အောက်ကဒီအကွက်ကလေးကိုဆက်လက်မှတ်လိုက်မယ်ဆိုရင်ဒါ audio ပဲသိတဲ့မှတ်ပေးတယ် video ပဲဆက်လက်မှတ်မယ်ဆိုရင်ဒါ video ပဲဆက်လက်မှတ်ပေးတယ်အဲ့ချိန်မှာဆိုရင် video ပဲဖြတ်ချင်တယ် audio ပဲလိုချင်တယ်ဆိုရင်လည်းအခုလို video ဆက်လက်မှတ်ပြီးတော့ delete နှိပ်လိုက်ရင်ပြတ်သွားပြီပေါ့နော်ဟောဒါဆိုရင် video မရှိတော့ဘူးကျွန်တော်တို့ကဘာလုပ်ချင်တာလဲဆိုတော့ video ကိုလိုချင်တယ် audio ကိုမလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ audio ပဲဆက်လက်မှတ်ပြီးတော့ delete နှိပ်လိုက်ရင်ဒါ audio မရှိတော့ဘူးဒါဆိုခုနအတန်မပါတော့ဘူးနော်တောက်က music အတန်ပဲကြားရလိမ့်မယ်နောက်ထပ်သူ့နောက်မှာတော့အတန်တွေရှိသေးတယ်အဲ့ဒီအတန်တွေကိုလည်းကျွန်တော်ခုနလိုမျိုး select မှတ်ပြီးတော့ right click ကနေ unlink လုပ်ပြီးတော့မှသွားမှတ်လို့လည်းရတယ်။ Okay နောက်ထပ်ပို့ပြီးတော့လွယ်ကူတဲ့နည်းလမ်းပြောပြပါမယ်။ပို့ပြီးလွယ်ကူတဲ့နည်းလမ်းကတော့ Alt နဲ့ click မှတ်တဲ့နည်းလမ်းဖြစ်ပါတယ်။ Alt နဲ့ mouse click နဲ့ပေါ့နော်။ဥပမာအဖြစ်ဒီတွဲရက်မှာဆိုရင် audio ပဲမှတ်ချင်တယ်ဆိုရင် Alt လေးဖိထားပြီးတော့ဒီ audio ပဲမှတ်လိုက်မယ်ဆိုရင်လည်းဒါပေါ် video မှတ်ပေးပါဘူး။သူက audio ပဲမှတ်ပေးတာဖြစ်ပါတယ်။ခုလိုပဲနောက်က video clip ဆိုရင်ဒီတိုင်း order မထိပဲနဲ့ဒီတိုင်း order နှိပ်ထားပဲနဲ့ clip နှိပ်မယ်ဆိုရင်မရပါဘူး။ audio နှိပ်မယ်ဆိုလည်းနှစ်ခုစလုံးတွဲရက်ပဲသွားမှတ်ပေးပါလိမ့်မယ်။အဲ့တော့ order လေးကိုဖိထားပြီးတော့မှ clip နှိပ်မယ်ဆိုရင်တော့အခုလိုမျိုးမှတ်ပေးပါလိမ့်မယ်။ select မှတ်ပြီးပြီဆိုတော့မှ order လေးကိုပြန်လွှတ်ပေါ့နော်အဲ့လိုမျိုးရှိပါတယ်။ Okay ဒီမှာဆိုဒီနောက်က video clip နှစ်ခုစလုံးကအတန်တွေကိုဖြတ်ပြစ်မှာဖြစ်တယ်ပေါ့နော်မလို့ချင်းဖြတ်ပြစ်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့တစ်ခါတည်းနဲ့ပြီးသွားအောင်order လေးကိုဖိထားပြီးတော့မှဒီလွတ်တဲ့နေရာပေါ့နော်ဒီအရှိရပဲဖြစ်စေဒီဘက်အနောက်ကလွတ်တဲ့နေရာပဲဖြစ်စေ mouse ကိုဖိပြီးတော့မှအဲ့လို rectangle select လို့ခေါ်ပါတယ်အဲ့လိုမျိုးလေးဖိဆွဲလိုက်မယ်ဆိုရင်လည်းဒါရပါတယ်ဒါ mouse ကို order ကိုလည်းဖိထားမယ် mouse ကိုလည်းဖိထားမယ်ပေါ့နော်အဲ့လိုဆွဲလိုက်မယ်ဆိုရင်သူ့ရဲ့ဒီ rectangle select area ထဲမှာထိနေတဲ့ audio clip တွေမှန်သမျှကိုသူက
selection ဖြစ်ပြီးတယ်ပေါ့နော်အဲ့ချိန်မှာပြီးတော့မှ mouse ကိုလွှတ်မယ်ပြီး order ကိုလွှတ်မယ်ပေါ့ဒါဆိုရင်နှစ်ခုစလုံးတွဲရက်တစ်ခါတည်းမှတ်လို့ရတာပေါ့နော်အဲ့တော့အချိန်ကုန်တတ်တာပေါ့ပြောရမယ်ဆိုရင်တစ်ခုချင်းစီ order နဲ့ like click နှိပ်လိုက် delete နှိပ်လိုက်ဆိုတာထက်ခုနလိုဒါနှစ်ခုစလုံးကဖြတ်မှသေးကြနေမှာတော့နှစ်ခုစလုံးကို order လေးနဲ့ဒါခုနလို mouse ကနေ drag ဆွဲပြီးတော့ rectangle select နဲ့မှတ်လိုက်မယ်ဆိုရင်ပို့ပြီးတော့လွယ်တာပေါ့နော်ပို့အချိန်ကုန်တတ်တာပေါ့ပြီးတော့မှ keyboard ကနေ delete key လေးနှိပ်လိုက်မယ်ဆိုရင်အဲ့ဆိုရင်သူရဲ့ original video ကရှိတဲ့အတန်တွေပေါ့နော် audio တွေအကုန်လုံးလုံးဝမရှိတော့ဘူးဖြစ်သွားပြီပေါ့နော် okay အဲ့ဆိုရင်ပြန်ပြီးတော့အစနေကြည့်အောင် okay အဲ့ဆိုကျွန်တော်တို့လိုမျိုး original video မှာရှိနေတဲ့အတန်တွေကိုဖြတ်ပြီးတော့ကိုထည့်ခြင်းတဲ့ music ကိုထည့်တဲ့ကိစ္စကိုဒါအဆင်ပြေသွားပြီပြီးသွားပြီပေါ့နော်အခုလိုလေးတွေရှင်းပြလိုက်တဲ့အခါကျတော့ကိုယ့်ရဲ့ video clip တွေမှာဒါပါဝင်နေတဲ့အတန်တွေကိုဘယ်လိုဖြတ်ထုတ်မလဲပြီးသွားရင်နောက်ကိုထည့်ခြင်းတဲ့ music မို့တချင်းဒါမှမဟုတ်တခြားသောအတန်ပေါ့နော်ဘယ်လိုထည့်သွင်းရမလို့ဆိုတဲ့ကိစ္စတွေကိုလုပ်ငန်းစဉ်တွေကိုနားလည်လောက်ပြီလို့ညွှန်လင့်ပါတယ်အဲ့ပေါ်မှာမူတည်ပြီးတော့ကို creation လုပ်နိုင်တယ်လို့အများစွာဖန်တီးလို့ရနိုင်ပါလိမ့်မယ်နောက် video တွေမှာဆိုရင်လည်း Premiere နဲ့ပတ်သက်တဲ့အသိထားတဲ့ editing technique လေးတွေကိုအများကြီးပြောပြဖို့ရှိပါတယ်ဒါကြောင့်မလို့စိတ်ဝင်စားလေ့လာခြင်းတို့ကြည့်ရှုခြင်းတဲ့လူတွေရှိရဆိုရင်ကျွန်တော်ရဲ့ Gaming Studio မြန်မာ channel လေးကို subscribe လုပ်ကြတဲ့ subscribe လုပ်ထားပြီးဖို့အမြဲတမ်းရက်ခံခြင်းပါတယ်တကယ်လို့မရှင်းနေတာရှိလို့မေးမြန်းခြင်းတဲ့အခါမှာပဲဖြစ်စေအကြံပြုဆွေးနွေးခြင်းတာမျိုးရှိရင်ပဲဖြစ်စေအခု video လေးရဲ့အောက်က comment မှာရေးသွားခဲ့ဖို့ဖိတ်ခေါ်ခြင်းပါတယ်အခု video လေးတော့ဒီလောက်နဲ့ပဲရထားလိုက်ပါမယ်နောက် video တွေကြမှာထပ်ပြီးတော့ဆုံတွေ့ကြမယ်เนาะ okay